phone name Kinemaster App တော့ကြားပါလိမ့်မယ်ပြီးတော့ Android phone များအတွက်ဆိုရင် Google Play Store နဲ့ iPhone App များအတွက်ဆိုရင် App Store ကနေအလွယ်တကူရှာဖွေပြီးတော့ download နိုင်ပါတယ်ပြီးတော့ပထမဆုံးမိမိတို့ဖုန်းထဲထည့်ထားတဲ့ Kinemaster ကိုနှိပ်ပြီးဖွင့်ဝင်လိုက်ပါပြီးရင် new project ထဲကိုထပ်ပြီးတော့နှိပ်ပြီးဝင်ရပါမယ်ပြီးရင်16အချို9ရွေးပြီးတော့ create ကိုနှိပ်ပေးလိုက်ရပါမယ်အဲ့တော့ဒီမှာရွေးစရာကျွန်တော် download လုပ်ထားတဲ့ video file တစ်ခုကိုရွေးချယ်ပြီးတော့timeline နဲ့ပို့ပါမယ်အဲ့တော့ okay နှိပ်လိုက်ပါအဲ့တော့ timeline နဲ့ကိုမိမိတို့ပို့ချင်တဲ့ video ရောက်ရှိလို့လာပါပြီအဲ့တော့ဒီ video ကနည်းနည်းလေးရှည်တဲ့အတွက်မိမိတို့လိုသလောက်လေးကို22စက္ကန့်စာလောက်ကိုဖြတ်တောက်ပေးထားလိုက်ပါမယ်အဲ့တော့ဖြတ်တောက်ဖို့အတွက်ကိုမိမိတို့ဒီမှာ select လုပ်လိုက်ပါเนาะဒီ video clip 22စက္ကန့်လောက်ရွှေ့ပြီးတော့ရင် select လုပ်မယ် select လုပ်ပြီးရင်ဒီကျွန်တော် trim ပေါ့เนาะဒီမှာ split လုပ်ဖို့ကကြီပုံနှိပ်မယ်ပြီးရင်ကျွန်တော် stream right နှိပ်လိုက်ရင်ဖြစ်ညာဘက်ကအချမ်းလေးရဖြတ်ပြီးသားဖြစ်သွားပါပြီတခါ video clip ကို frame အပြည့်ရအောင်ဖန်ပြီးပါမယ်အဲ့အတွက်ကို pan zoom ကိုနှိပ်လိုက်ပါမယ်နှိပ်ပြီးတော့ရင်ကျွန်တော်တို့ဒီ first clip နဲ့ last clip ပေါ့နော် video အစနဲ့အဆုံး zoom အတူတူဖြစ်အောင်လို့ညီမြချင်းကိုနှိပ်ပေးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်လက်ညှိုးလက်မသုံးပြီးတော့ frame အပြည့်ပေါ့နော်ဒီ screen အပြည့်ကိုကျွန်တော်ချက်ပေးလိုက်ပါမယ်ဒါဆိုရင်ဒီအနေထားလေးတွေ့ရမှာပါအဲ့တော့သူ့ကိုနည်းနည်းလေးအလာနေရာလေးပေါ့လေဥမာမျက်နှာလူရဲ့မျက်နှာအပြည့်ပေါ်စေခြင်းနည်းနည်းလေးအောက်ကိုချပေးလိုက်ပါအဲ့တော့သူ့ရဲ့အနေထားလေးပေါ့နော်ဒါဆိုရင်မှန်သွားပါပြီအဲ့တော့ကျွန်တော်ကြည့်လိုက်အောင်ပါအဲ့တော့ video clip ရဲ့ကိုပေါ်လို့တဲ့အပိုင်းကိုချိန်ကြီးပြီးသွားရင်ဆိုရင်ဒီ video clip ကိုနည်းနည်းလေးမိုးရွာတဲ့အခါနည်းနည်းလေးအမှောင်လေးလုပ်ပေးထားဖို့လိုပါတယ်အဲ့တော့အမှောင်နည်းနည်းချဖို့အတွက်ကို adjustment တဲကိုဝင်လိုက်ပါမယ်เนาะအဲ့တော့ adjustment တဲကိုနှိပ်ဝင်ပြီးတော့ရင်ဒီမှာ brightness ကိုနည်းနည်းလေး short ပေးလိုက်ပေါ်မှာမှောင်သွားပါလိမ့်မယ်အဲ့တော့ဒီ contrast တို့ now saturation တို့ကိုနည်းနည်းချင်းညှိပေးလိုက်ပါအဲ့ဒါပြီးသွားရင်တော့ပုံလေးကနည်းနည်းလေးခတ်မှောင်မှောင်ပုံချံလေးရရှိလို့ပါပါပြီအဲ့တော့ပြီးပြီဆိုရင်ကျွန်တော်ဒီမှာ effect ထည့်ဖို့ကျွန်တော်ဒီ sticker လေးတဲ့ကိုနှိပ်လိုက်ပါမယ် sticker လေးတဲ့မှာ rainy day ဆိုတဲ့ sticker လေးရှိပါတယ်အဲ့ sticker ကိုနှိပ်ပေးရပါမယ်အဲ့ sticker ထဲမှာမှာ effect 4မျိုးရှိပါတယ်4မျိုးထဲမှာညာဘက်အပေါ်တော့ဟိုအနီမှတ်လေးရှိတဲ့နေရာနှိပ်ပေးလိုက်ပါမယ်ဒါဆိုရင်မိုးရွာနေတဲ့ပုံစံလေးမြင်ရမှာဖြစ်ပါတယ်အဲ့တော့ပုံမှာ video ထဲကြည့်လိုက်ရင်မိုးပေါက်တွေကျနေတဲ့ပုံမြင်ရမှာပါလိမ့်မယ်ပြီးတော့ back ထွက်လိုက်ပါမယ် back ထွက်ပြီးတော့အောက်က rainy day ဆိုတဲ့ sticker ကိုအပေါ်က video clip နဲ့တထထက်ဖြစ်အောင်အစအဆုံးဟလာကျွန်တော် video clip နဲ့တထထက်ကိုဆွဲဆန့်ပေးလိုက်ပါမယ်အဲဒါဆိုရင်ဒီမှာစလန်းလျှောက်ကြတဲ့မိုးရွာနေတဲ့ပုံစံလေးယခုလိုမြင်ရမှာဖြစ်ပါတယ်တခါဗီဒီယိုကလစ်မှာမူလတန်ပါနေတယ်ဆိုရင်အဲ့ဒီအတန်ကြီးဖြောက်ဖို့အတွက်ကိုဗီဒီယိုကလစ်ကို select လုပ်ပါမယ်ပြီးရင် mixer ထဲဝင်မယ်ပြီးလို့ရှင် volume ကို0ဆက်ချပစ်လိုက်မယ်ဒါဆိုရင်မူလကပါလာတဲ့အတန်ကြီးအားလုံးပြတ်ပြီးတော့ပါပါလိမ့်မယ်နောက်တစ်ခါလမ်းလျှောက်ရင်းကနေရုပ်တရက်မိုးရွာတဲ့ပုံစံလိုချင်တော့ကျွန်တော်ဗီဒီယိုကလစ်အစကိုအလွတ်ထားပြီးတော့ sticker ကိုနည်းနည်းလေးနောက်ဆုပ်ပေးရမှာဖြစ်ပါတယ်ပြီးတော့ရင်အောက်က stickerlayer လေးကို select လုပ်မယ်ပြီးရင် in animation နဲ့ဝင်မယ်ပြီးရင်အဲ့ဒီမှာ fade ကိုနှိပ်ပြီးတော့ရင်အောက်ကစက္ကန့်ကြာချိန်ကိုကျွန်တော်3.5လောက်ပေါ့နော်အဲ့လောက်လေးထားပြီးလိုက်ပါမယ်ဒါဆိုရင်ဖြည်းဖြည်းချင်းမိုးရွာတဲ့ effect ကိုရရှိမှာဖြစ်ပါတယ်အဲ့တော့ဒီဘက်နောက်ဆုတ်ထားတဲ့ပုံနေတဲ့အပိုင်းကိုလည်းပဲ split နှိပ်ပြီးတော့ delete နှိပ်ပြီးဖြတ်ချလိုက်ပါမယ်အဲ့တော့ကြည့်လိုက်ကြအောင်ပါလမ်းလျှောက်နေရနေရုပ်တရက်မိုးရွာချလိုက်တဲ့ပုံစံကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီတဲမှာမိုးသီးမိုးပေါက်ကိုပုံမူပြီးပေါ်လွင်စင်တယ်ဆိုရင်တော့ကျွန်တော် blending တဲ့ကိုဝင်ပြီးတော့ screen ကိုနှိပ်ပေးလိုက်ရင်မိုးသီးမိုးပေါက်ကနည်းနည်းပိုထင်ရှားလာပါတယ်။ဒါတည်းမဟုတ်ကျွန်တော်ဒီ rainy day ဆိုတဲ့ effect ကိုပဲနှစ်လွာသုံးလွာထပ်ပြီးပိုးထည့်လိုက်ရင်လည်းပဲမိုးပုံမူရွာတဲ့ပုံစံမြင်တွေ့ရမှာဖြစ်ပါတယ်။အဲ့တော့ညာရှိသလိုအသုံးပြုပြီးတော့မိုးရွာတဲ့စတိုင်ကိုမိမိတို့စိတ်ကြိုက်ဖန်တီးနိုင်ပါတယ်။
quality stick ကမရှိသေးဘူးဆိုရင်တော့ဒီခုလို Kinemaster App Store ကိုနှိပ်ပြီးဝင်လိုက်ရပါမယ်ပြီးလို့ရှင်ဒီထဲမှာ sticker အုပ်စုတဲကို sticker icon လေးကိုနှိပ်လိုက်မယ်ပြီးလို့ရှင်ဒီမှာ special effect ဆိုတာရှိပါတယ် special effect ကိုနှိပ်ပြီးဝင်ပြီးရင် effect ပေါင်းများစွာရှိပါတယ်အဲ့တော့အဲ့ effect ထဲမှာရှာလိုက်ရင်အခုလို rainy day ဆိုတဲ့ effect ဟိုပါပေါ့ sticker ကိုတွေ့ပါလိမ့်မယ်အဲ့တော့ rainy day sticker ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါနှိပ်ပေးပြီးရင်ယခုလိုစာမျက်နှာပွင့်လာပါလိမ့်မယ်ပွင့်လာပြီဆိုရင်တော့ဒီဘေးညာဘက်တောက်အပေါ်က install ဆိုတဲ့နေရာကိုနှိပ်ပေးလိုက်ရင်မိမိတို့ရဲ့ဖုန်းထဲမှာဒီ sticker လေးကအစင်းသေးရောက်ရှိလို့လာပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်ပြီးရင် back ပြန်ထွက်လိုက်ရပါမယ်အဲ့တော့ကျွန်တော်စောနာကဗီဒီယိုပြီးသွားပြီဆိုရင် export လုပ်ဖို့မြန်နေရနှိပ်ပေးမယ်ပြီးရင်ကျွန်တော် frame rate နဲ့ resolution ကိုရွေးမယ်ရွေးပြီးရင်ကျွန်တော် save as video နှိပ်လိုက်ရင်မိမိတို့ဖုန်းထဲမှာဒီ video ကို save ပြီးသိမ်းမိထားပါလိမ့်မယ်ဟုတ်ကဲ့ပါ video လေးကဒီလောက်ပါပဲအဲ့တော့မိမိတို့ရုပ်တရက်မိုးရွာတဲ့ style ပုံစံကိုဖန်တီးချိန်အခုလိုနီလန့်နဲ့ဖန်တီးနိုင်မှာကြောင့်တင်ပြပေးလိုက်ရပါတယ်ဟုတ်ကဲ့ပါ video လေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြကြပါဦးကန်ကော knowledge sharing channel ကိုလည်းပဲ subscribe လုပ်ရတယ်မိတ်ဆွေများ subscribe လုပ်ပြီးအားပေးကြပါနောက်ထပ်လာမယ့် video မှာထပ်မံဆုံးကြပါစို့အားလုံးကိုကျေးဇူးတင်ပါတယ် bye bye